အားလုံးပဲမင်္ဂလာပါကျွန်တော်အခုပြပြပေးမှာကတော့ဆရာကျော်ရင်ရေးသားထားတဲ့ပျောက်ဆုံးသွားသောမျိုးဆက်တစ်ခုတတိယပိုင်း1984 1993ကိုဖတ်ပြပေးမှာဖြစ်ပါတယ်တတိယပိုင်းပြောင်းလဲခြင်း1984 1993နှစ်ပေါင်း50ကျော်သောအခါဒုတိယပိုင်းအတွက်စာရေးသူ၏အမှား1မြန်မာတက္ကသိုလ်1300ပြည့်နှင့်ခရစ်တက္ကသိုလ်1938 1939ခုနှစ်တွင်မြန်မာအမျိုးသားလွတ်လပ်ရေးလှုပ်ရှားမှုကိုတဆင့်ချိုးပြောင်းလဲစေခဲ့သည့်အရေးတော်ပုံကြီးတစ်ခုပေါ်ထွက်လာခဲ့သည်1300ပြည့်အရေးတော်ပုံဖြစ်ပါသည်ဤအရေးတော်ပုံကာလကြီးအတွင်တိုင်းပြည်အဓိကမန္တန်သုံးရဟုဆိုနိုင်သောအလုသမားလယ်သမားနှင့်ကျောင်းသားလူငယ်တို့လက်တွဲမိကြသည်1930ပြည့်လွန်ငကနီစာပေလှုပ်ရှားမှုကြီးနှင့်အတူအာကောင်မောင်းတံပေါ်ထွက်လာသောလက်ဝဲလူငယ်မျိုးဆက်သည်များနိုင်ငံရေးဥဆောင်မှုရလာသည်တို့နှင့်အမျှမဟာဗျူဟာမြောက်ရေရှည်ရည်မှန်းချက်၃ရပ်ကိုပင်ချမှတ်နိုင်ခဲ့ကြသည်လွတ်လပ်ရေးဒီမိုကရေစီရေးဆိုရှယ်လီရေးဆိုသောရည်မှန်းချက်ကြီးများဖြစ်ပါသည်အဆိုပါရေးတော်ပုံကြီးကိုအပြည့်သို့ရောက်သောအခါဆိုခဲ့ပါရည်မှန်းချက်များလက်တွေ့အကောင့်ထည့်ဖော်နိုင်ရန်ရည်ရွယ်ပြီးနိုင်ငံရေးပါတီသည်များဖွဲ့စည်းလာကြသည်ထိုစဉ်ကလက်ဝဲယူအစကိုသူ့အတိုင်းအတာနဲ့သူတပ်ဝင်ယုံကြည်ခဲ့ကြသောဗမာပြည်ကွန်မြူနစ်ပါတီနှင့်ပြည်သူ့အရေးတော်ပုံပါတီတို့ဖြစ်ပါသည်အဆိုပါပါတီနှစ်ခုလုံးမှခေါင်းဆောင်များအနေနဲ့မြမလွတ်လပ်ရေးကိုလက်နက်ကင်တိုက်ပွဲဖြင့်သာအသေးအချာရရှိလိမ့်မည်ဟုခံယူခဲ့ကြသည်ဤသို့ဖြင့်အရေးတော်ပုံအပြီးအဓိကလုပ်ငန်းစဉ်မှာနိုင်ငံခြားအကူအညီရှာဖွေရေးနှင့်လက်နက်ကင်တိုက်ပွဲအတွက်ပြင်ဆင်ရေးတို့ဖြစ်လာခဲ့သည်ထိုအချိန်လောက်မှစ၍မြန်မာအမျိုးသားလွတ်လပ်ရေးအတွက်သာမကနောက်တစ်ချိန်လွတ်လပ်သောမြန်မာနိုင်ငံအတွက်ပါပုံသွင်းပေးလိုက်သည့်အဓိကတိုက်ပွဲပုံသဏ္ဍာန်မှာလက်နက်ကင်တိုက်ပွဲဖြစ်လာခဲ့တော်သည်ဘဝတူဗြိတိသျှကိုလိုနီဖြစ်ခဲ့ရသောအိန္ဒိယနှင့်မြန်မာတို့တိုက်ပွဲပုံသဏ္ဍာန်စတင်ကွဲလွဲခဲ့ကြသည်မှာလဲဤကာလလောက်ပင်ဖြစ်ပါသည်အိန္ဒိယသားတို့ကစူဘတ်ချန္ဒရန်ဘိုလန်းကိုမလိုက်ဘဲဂန္ဒီလန်းချောင်းကိုသာရွေးခဲ့ကြသည်မြန်မာနိုင်ငံတွင်ကဘိုစ်လန်းချောင်းတနီရဲဘော်သုံးချိတ်လမ်းကြောင်းကိုသာရုံရုံကြီးကြီးရွေးခဲ့ကြသည်အကျိုးဆက်ကလွတ်လပ်ခါစနိုင်ငံနှစ်နိုင်ငံရှုခင်းပင်အိန္ဒိယတွင်ပြည်တွင်းဆက်အကြာကြီးမဖြစ်ဆက်ဝါဒအာမကောင်စစ်ဘက်အာဏာသိမ်းမှုမရှိဒီမိုကရေစီစနစ်ဆွဲမြဲရှင်သန်သည်မြန်မာပြည်တွင်ကဒုတိယကမ္ဘာစစ်ကြီးတွင်ဖက်ဆစ်ဝင်ရိုးရန်သုံးနိုင်ငံရှုံးပြီးဒီမိုကရေစီမဟာမိတ်တို့အနိုင်ရလိုက်သည်ဒီမိုကရေစီမဟာမိတ်ဆိုသည့်ထဲတွင်ထူးထူးခြားခြားဆိုဗီယက်ယူနီယံပါသည်တနည်းဆိုရရင်ဒီမိုကရေစီစနစ်ကဖက်ဆစ်စနစ်ကိုအနိုင်ရလိုက်သည့်သဘောပင်ဖြစ်သည်ဤအောင်ပွဲကိုအကြောင်းခံ၍စစ်ကြီးအပြည့်တွင်လမ်းကြောင်း၃ခုပေါ်ထွက်လာသည်၁ကိုလိုနီစနစ်ပြိုကွဲသွားခြင်း၂ကွန်မြူနစ်ဝါဒအားကောင်းလာခြင်းနှင့်၃ဒီမိုကရက်တိုက်ဇေးရှင်းဒုတိယလိုင်းပေါ်ထွက်လာခြင်းတို့ဖြစ်ပါသည်နံပါတ်၃မှာဟာဘတ်ပါမော့ခ်ဆမ်မီရယ်ဟန်တင်တန်၏ကောက်ချက်ဖြစ်သည်ဆက်ရှုံးသွားသောဂျာမနီဂျပန်နဲ့လွတ်လပ်ခါစနိုင်ငံအတော်များများမှာဒီမိုကရေစီဘက်သို့ဦးလှည့်လာခြင်းကိုဆိုလိုသည်ဆိုခဲ့ပါလမ်းကြောင်း၃ခုစလုံးမြန်မာနိုင်ငံတွင်ဖြစ်လာခဲ့သည်စစ်ကြီးပြည်ပချင်းရဲဘော်၃ချိတ်လမ်းကြောင်းကိုဖောက်ထွက်၍ဆေးဆက်ဆွေးနွေးရေးဂန္ဒီလမ်းကြောင်းကိုလက်တွေ့ကျင့်သုံးခဲ့သည်မှာအမျိုးသားကောင်းဆောင်ကြီးဦးအောင်ဆန်းကိုရိုင်ပင်ဖြစ်သည်တိုးနေတိုင်းဦးအောင်ဆန်းမှာအကြမ်းဖက်သမားတစု၏လှုပ်ကြံမှုတစ်ရပ်တွင်ရေဒိန်နစ်ခဲ့ရသည်သူကွယ်လွန်အပြည့်ပြုလုပ်ခဲ့သောလန်ဒန်တိုင်းသတင်းစာနှင့်အင်တာဗျူးတွင်ဝါရင်နိုင်ငံရေးသမားကြီးဒေါက်တာဘမော်၏စကားမှာလွတ်လပ်ရေးခေတ်မြန်မာပြည်အတွက်နမိတ်ဖတ်သူလိုဖြစ်သွားခဲ့သည်သူစကားမှာဗမာလူငယ်တွေဟာလက်နက်ကိုအယူအမူဆွဲလန်းသွားကြပြီဒီအတိုင်းဆိုရင်အနာဂတ်မြန်မာနိုင်ငံရဲ့ကံကြမ္မာကိုမဲယုံတွေကမဆုံးဖြတ်တော့ပဲတနက်တွေကဆုံးဖြတ်ကြတော့မယ်တကယ်လက်တွေ့တွင်လည်းဒေါက်တာဘမော်ပြောသည့်အတိုင်းပဲလွတ်လပ်ရေးပြည်တွင်းဆက်ဒီမိုကရေစီသက်ဆိုးမရှိဆေဝါရလွမ်းမိုးအဆိုပါခြာသမိုင်းကြီးအတွင်မှပင်ဇာယေသူတို့မျိုးဆက်တွေအရွယ်ရောက်ကြီးပင်းခဲ့ကြသည်ဒီလိုနဲ့1300ပြည့်ရေတော်ပုံပြီးနှစ်ပေါင်း50အကြာတွင်နောက်ထပ်ရေတော်ပုံကြီးတစ်ခုနဲ့ကြုံလိုက်ရသည်1350ပြည့်ရေတော်ဟုဆိုနိုင်လိမ့်မည်ဖြစ်သောရှစ်လေးလုံးဒီမိုကရေစီရေတော်ပုံကြီးဖြစ်ပါသည်ရှစ်လေးလုံး၏ဥတီချက်ကစေအေးလွန်ခေတ်၏တူရှုချက်ဖြစ်သောဒီမိုကရေစီပင်ဤအတွက်ရွေးချယ်လိုက်သောတိုက်ပွဲပုံသဏ္ဍာန်ကမြန်မာနိုင်ငံရေးတွင်ဟုတ်ညာညာမရှိခဲ့ဘူးသေးသောဂန္ဒီလမ်းကြောင်းတို့တစေရှစ်လေးလုံးမှာ
အရှေ့ဥရောပနိုင်ငံများလိုဂရီဘာဒေါ်လာရေးတို့ကမရောက်နိုင်ခဲ့။အင်အားတို့ဖြိုခွဲခံလိုက်ရမှလူငယ်လူရွယ်တော်တော်များများမှအစဉ်အလာရဲဘော်သုံးချိတ်လမ်းကြောင်းနဲ့ရောက်သွားခဲ့ရသည်။ဒုနှစ်တိုင်းဂန္ဒီလမ်းကြောင်းကိုအဓိကတိုက်ပွဲပုံတံတန်ထားသောနိုင်ငံရေးပါတီတစ်ယောက်နဲ့နိုင်ငံရေးခေါင်းဆောင်တစ်ယောက်ကမပြီးဆုံးသေးသောဒီမိုကရေစီရေးကိုဆက်လက်ဆင်နွှဲရန်ပေါ်ထွက်လာခဲ့ပါသည်။ဤအချိန်မှာပင်စာရေးသူလည်းတတိယအကြိမ်တန်တိုင်ကြရောက်သွားခဲ့ရသည်။တတိယအကြိမ်အချင်းဤရများကစာရေးသူအတွက်စဉ်းစားစရာတွေအပြည့်ပင်ပြောရရင်တသက်တာယုံကြည်မှုအလုံးကိုအစမှအဆုံးပြန်လည်စစ်ဆေးရတော့မလို့ရှိသည်။ဤကာလအပိုင်းအခြားကမြန်မာနိုင်ငံရေးအတွက်သာမကကမ္ဘာနိုင်ငံရေးတစ်ခုလုံးအတွက်ပါအလှည့်အပြောင်းကာလကြီးဖြစ်သည်။ပထမဆုံးကြုံလိုက်ရသည်ကအရှေ့ဥရောပဂရီဘာအပြောင်းလဲ။ဟာဗတ်တက္ကသိုလ်မှနိုင်ငံရေးသိပ္ပံပါမောက္ခဆမ်မူရယ်ဖီဟန်တင်တန်ညွှန်သောဒီမိုကရတိုက်ဇေးရှင်းတတိယလှိုင်းကာလကြီးပင်။တစ်စက်တည်းကြုံလိုက်ရသည်မှာစစ်အေးတင်ကိတဘာလင်တိုင်းပြိုကျမှုကြီးပင်ဖြစ်တော်သည်။ဤဖြစ်ရကြီးကိုနိုဘယ်ဆုရဘောဂဗေဒပညာရှင်အမတ်ဒရာဆင်းကသင်္ဒဂရိုက်ပုံမြင်လေးတစ်ပုဒ်ဖြင့်ဥပစာပြုကယခုလိုပြောပြသည်ဟိုးရှိရှိတို့ကရေတွင်းထဲမှာမွေးရေတွင်းထဲမှာပဲကြည်ပြီးတသက်လုံးရေတွင်းထဲကမထွက်ဘူးတဲ့ဖားလေးတစ်ကောင်ရှိတယ်သူခင်ဗျာရေတွင်းထဲမှာပဲနေရရှာတော့ရေတွင်းပေါင်ကအနာသက်ပေးတယ်လို့သာလောကကြီးကိုမြင်ရတာပေါ့ဘာလဲတတိုင်းကြီးမပြိုခင်တတိုင်းကြားထဲမှာရောက်နေတဲ့လူတွေရဲ့လောကအမြင်ဟာလဲရေတွင်းထဲကဖားတငယ်လို့သူတို့ခေါင်းဆောင်တွေမြင်ခွင့်ပြုတယ်လို့သာမြင်ရတာပေါ့ဒီလိုနဲ့တနေ့မှာဖားလေးကအားဆိုင်ခုံလိုက်ရင်ရေတွင်းအပြင်မြက်ခင်းပေါ်ရောက်သွားတယ်ဒီတော့မှတလျှောက်လုံးစဝိုင်းကျင်းလေးလိုထင်နေတဲ့ကောင်းငင်ကြီးဟာတမျောတခေါ်ကြီးဆိုတာသိတော့တယ်တဲ့ဘာလင်တတိုင်းကြီးပြို့ပြီးတတိုင်းကြားကလွတ်မြောက်လာတဲ့လူတွေရဲ့အမြင်ဟာလဲဒီအတိုင်းပဲပေါ့စစ်အေးစည်းစာကြီးမြင်ခွင့်အဆုံးကုန်မှုဆရာတကုံတာယာကကြပြတပုတ်ဖြင့်ဤကုန်းချုပ်ပြသည်ဆရာတာယာဤနှင်းခဲပြောခြင်းကြပြအနှစ်80နှစ်များကြာသောဧကရစ်စနစ်မနစ်သက်ကြပြီဘဟုရက်စနစ်အသက်ရောက်လာဗောလဂါမဒေနုပြာထိဆယ်မြင့်အသက်လှုပ်ရှားမှုအသက်ရှေးဟောင်းထိန်အင်အားတို့အိုကြပေပြီစာရေးသူတို့ထောင်မှလွတ်ခံနေတွင်ဆရာတရားဤဆောင်းပါးတစ်ပုဒ်ကိုမဂဇင်းတစ်စောင်တွင်ဖတ်လိုက်ရသည်ရန်သူမရှိမိတ်ဆွေသာရှိမုန်းသူမရှိချစ်သူသာရှိဟုသောစကားရက်ကို1986ကျော်ကျော်လောက်ကမိမိကိုယ်ကိုမဲစာပို့ခြင်းကြပြရင်ရရှိခဲ့သည်ကျွန်တော်၏ဘဝအတွေ့အကြုံသမိုင်းခေတ်အတွေ့အကြုံကိုဖျက်သိမ်းရင်ရရှိခဲ့သောအတွေ့အကြုံဖြစ်သည်စသဖြင့်ခန်းဆောင်နေတဲ့တွင်နှစ်ပေါင်းများစွာအိမ်မက်မက်နေခဲ့သောစာရေးသူကိုဆရာစာကလုံနိုးလိုက်သလိုရှိသည်တတိယကျိန်ထောင်မှအထွက်မှာပင်စာရေးသူ၏ပျောက်ဆုံးသွားသောမျိုးဆက်တစ်ခုကိုနားလိုက်ပါသည်ကျွန်တော်တို့မျိုးဆက်မှာပျောက်ဆုံးသွားခဲ့ပြီဖြစ်သည်အတွေ့အကြုံအမြင်သက်အယူအဆသက်တွေနဲ့သမိုင်းသက်ကိုစရပြီးတော့မြည်ကျော်ဝင်း20ရက်ဩဂုတ်2018ခေတ္တခေတ်စည်းစာရောင်1984-1989အခန်းတဲ့သူဤဒုတိယကျင်းအကျဉ်းထောင်ရက်များမှာတဦးချင်းနေခဲ့ရသည့်ရက်တွေတော်တော်များလို့လားမသိသူအတွက်မိမိကိုယ်ကိုပြန်လည်စမ်းစစ်ချိန်တွေအတော်ရခဲ့သည်ဒီအရင်ကတော့မိမိကိုယ်ကိုပြန်လည်စမ်းစစ်ဆိုသည်မှာသူ့ဘဝတွင်မကြဘူးသောဒဏ္ဍာရီတစ်ပုဒ်လိုပင်သူလေးစားခင်မဲ့အထင်ကြီးသူများသောအားဖြင့်တော့သူ့ဝမ်းကွဲအကိုနဲ့သူ့တငယ်ချင်းကျောင်းသားခေါင်းဆောင်များပြောသမျှတွေကိုသာအစစ်အစေးမရှိယုံကြည်လိုက်သည်သူတို့ညွှန်သောစာအုပ်တွေကိုဝါးစားသလိုဖတ်သည်စာအုပ်ထဲပါသမျှကိုလည်းအယံအကန့်ယုံကြည်လိုက်သည်ပြန်လည်ချိန်ကြီးစရာအတွေ့အကြုံကလည်းမရှိတော့သူအနဲ့သူဟုတ်နေတော့သည်လူပြောသူပြောနဲ့စာတွေ့အရာသူကောင်းနေရောက်နေတော့ယုံကြည်ချက်ဆိုသည်ကိုပထမဆုံးတန်တရားဖြစ်မိသည်မှာသူပထမအကြိမ်ထောင်ကြတော့မှဖြစ်သည်ပို၍တိတိကျကျဆိုရလျင်ထောင်ပိုင်ဥစိန်ဒီလက်ထက်ရောက်တော့မှဖြစ်သည်ပထမဆုံးအကြိမ်တိုက်ပိတ်ခံရပြီးအသားမဲ6ဆောင်းဝါရာကြော်ဝေးအငေါ့အငန်းအစဲအဆိုကိုခံရတော့မှဖြစ်သည်တနည်းဆိုရလျင်လူကိုလူလိုအဆက်ဆက်မခံရတော့မှလူအခွင့်ရေးဆိုသည်တံမိုးကိုနားလည်ရတော့သည်အရင်ကတော့စာအုပ်ထဲတွင်ဖတ်ဘူးသောလူအခွင့်ရေးဆိုတာဒနရှင်တွေရဲ့လိန်ညာချက်တည်းရဲ့ဟူသောစကားကိုသာမှမားနိုင်သောအမှန်ဟုထင်နေခဲ့သည်တခါတခါတော့လဲမိမိဖတ်ရကြားသမျှကိုမယုံတော့ဝဲယုံတော့ဝဲဖြစ်ရသည်များ
she the lao she body. Don't it I? Soil and say name, yin beg heady dappy. Ubama, tongue young as a child, hungry a ye can solely. Tu leza came into myai, a bio yayo, sao tema di yaba. So be a union, man di huida, nale tagedy. Hungry ma, damian dolan ego, tani yoga dolan epien, tasi gagwejihu, di tagedy. Tago, tu leza yin zeshido, tu a jay saise at a gong diaga. Lemakana who so doga, tu mazawizawa. Now send it, Georgia. Tango at Chelsea, Chuckles Lover, ye came Piedoma. Tell Biga, so be ego, so share nature who we bantoma. The gong dia mambala, the bob boy already. To go and a yardrin, tell be in Jemu Dolan Egy Piddy. To say that a drin, Bama be in Tilbama Tigion Piddy. Tell Danny Lungeriga, Neil any yame, chon lechuame, so doga, to Nanga is a lepady. Chansa lepady. Now bye. Ni ye diga, ni ye lulu chona lame so doka, chansa go jokanadi. Now do chansa damaga, chango ba jokabi, mo yo adoima dory downy, pita bizin lady jadi. Now la me lenagain dona yedra, cana go jenga yedra, piensin jadi. Takura shidi. Tu necha swelangedo, communedo jimo. How to be a good communesco, jeda kedu, liu shao chima, jinjemu dona ye, pima pila doka. ตู่มาใส่แท้ก็ไม่กังเจนตู่ต้อได้มาสิเจนเปเจนแต่มาลิวชอกจีกงอยู่ซ้อมมาฤอตันล้วนนี่ล่ะจ้ะรอตู่วันตาอายะเนี่ยโบติ้งเผยสิอเปยตั้วฤดิโบติ้งเผยก็ท้องสั่นได้สัตว์เพี้ยๆเนี่ยต้มเปลี่ยนดิเอ๊ะดีอตันล้วนซ้อมมาตาปั่นซั้นก็จุรุกองซองฤจ้ะเองบ่าเปล่าจ๋าไม่แลเฮ้ๆตู่ก็น้าไม่เลยตะโลโบติ้งเผยเมียนน่ะกูงี้จีเนมิดิโบติ้งเผยก็เรดิโอโกกะลิยิงสัตว์เปล่าเนดิ เลี้ยวกันจะร้องอะไรเท่ากันลิวเชาจีโร่เต็งเชาเป็นรูสอร์เลยเท่ากันแต่ก้าฮวาโก้พงจะร้องอะไรเท่ากันยงจีเจ้าเกี่ยสามาที่เราเนี่ยเลยเนี่ยเบ้ากำเลยเปล่าแต่ก็เลยเล่นได้รู้จริงเนี่ยพิวจีจานี่ยาวเว้ยน้าเตี้ยวกูมีเนี่ยปาร์ตี้เสียใจมากกงกระไรยาวเลยดีอีกงกระไรมาเป็นวันจีเจ้าช่วยแรงอ่ะยังจีมูโดนอะไรที่คู่พี่ส่งพี่หูสก้าสก้าเลยชาไปเลยดีวันจีเจ้าชูเตียนโต นั่งเอเสียงกันซาเรนบาดีตัวพี่เอ็ดคู่ก็ตัวพี่เอ็ดคู่ก็พงจัดเลยสุดอสก้ากูมูตีน้ำมาเลยอีกองค์กรอดเรื่องมาเป็นเต็งเสี่ยวเป็นประธานเจ้าเจี๋ยเปียนอาณาญาลาดีทางกูอยากคุณสังอาอินุไชน่าสบวยเอาเมียมูเรนช่วยมิวเอ็มมาเมซงเด็กเองตัวประธานเจ้าทางนี้ยาวตัดดีตัวทางเจ้าสามมาเป็นเพียบเจ้าด้วยกันมีเสียงลาดีทางกูอยากคุณสังคนเรนเปียนังอากันมอริอากูเวนได้ดี ทางกูอยากคุณสักคนเรียนเดียวกับพี่นั่งกูเว้นได้เปลี่ยนดีเต็งเสี่ยวเป็นอ่ะอีสิบเอ็ดกูเต็งงั้นจะไปอีสิบเอ็ดหูอันมีเบดีตัวก็รู้กูมีเนี่ยเช่นเช่นพี่บอกว่าเสบเอ็ดหูน่าเลยได้ดีที่เราเนี่ยเดียวกูมีเนี่ยบาดีสระจีมีอ่ะกงกระไรยาวเลยดีโอเคละเดี๋ยวฮวาโก้พงอ่ะพี่สิแม่อาณาเชนสเนอเอาด้วยตอนนี้สระเซนเวียสุดอ่ะนั่งงั้นอีสิ่งขันซาโก้เดี๋ยดีเต็มใจเลยโอเคละเดียว ตัวอายุเอซาบะเบี้ยวตัวดีทุจริตมาอีกองค์กรมาเป็นเต็งเสี่ยวเป็นดูดีอาเจนอาณาเปียนลาดีกุมยูเนตมาหนุ่ยน่าจะยินข่าวสกันทีบีน่าจะยินข่าวอาณาเปียนอ่ะด้วยกองสังเพียมาเดินเหวินตัวดีตัวโตเลยเอาข่าวสารกล่าวมาปุ่นแรงงานอีด้วยสิใครมาอีอารมณ์ตัวมาตั้งมาการลูกชายมือมีข้าเสียสิบปวดใจเนี่ยจงใจใจใส่หนีดีตัวน่าเลยเชียร์กุมยูเนตมาจะมุทัดอ แต่อุลูเรนซ่ามาสมุอัลลูดมาลูเรนซ่าตัวมั่วพี่สิเมลูเรนซ่าหูดีท่าดียาคูโบเลนเรมูอัลลูดมารูอุซาวโดตัวสิใครมาอีดมากันเนี่ยอาณาญาคุมเนปารีโดที่ได้ด้วยนี่จ้าดีอัลลูดมารูเบก้ามาดโลตัวมั่วคุมเนปารีมาดโลนับเป็นสโลแมนดีโดมาพี่นายอะไรบลูพี่ด่าเลยเปล่าปารีกองสังเดียกูเมจิโรทัวร์กองสังอาตัวเมคงโกปอบบับบับพี่ดี ปูแลนบ่าวเองเสียอุยอบบาร์ดีด้วยกันเป็นเลยเป็นเสียบาร์ดีด้วยเปล่าอาสูบากองสังอีพี่กูตู้มาบ่าวเองมาจ้าไหนใส่เท่มาเสียมาตัวปูยืมเป็นเสียทุยตัวดีใส่เท่ก็ไม่เสียดีมากกูเป็นเหมือนเล่นเล่นไม่ยามีสุดตัวดีเนี่ยตู้ยืมตัวตาเป็นไม่ได้บาร์ดีท่าพี่สมัยเนี่ยกูมันเนี่ยบาร์ดีอาณาญาท่าเลยเที่ยวบีมาอ๋อปูแลนตัวสิใครมาอีดมากาลูรู้เลยเดี๋ยวตู้มาพูดสิสิโลละ
तू ठसे में कौन गोरो? सोगे बागाओं जंगा, बामा में पीवे। मैंने ठाटे ने में तू गोट चा जीवी, लेटो तोड़ी। नौ तो सोगे बी दिया था, पेज़ ते मा, लुशाओ ची कौन भी सामारे, सदाई लादी। बामा भी कुमने पार्टी का ठोले ने तो, पी तू अदागा मु, लुशाओ ची तेरे ने प्यार ने दी। पार्टी का लेटा तो, ओकराते हाकु भोंग जंगो ले, मजा यारो। म्यूजिक गांव जाऊं मैं ये अमीगो साथ में चला यादी, हुयो मैं चाउची है साथी पिया, मज़ा हम दें अच्छे एंड्रॉय सन्नाज़े मैं गंगरे जेम्बारो मिहुले ती यादी, नौ रो तू ठाउने याद आदी, तू ठाउने याद आजे, पर हमारे ऊपर कोई याद आई दिमा, तेरे गुमने पार्टी सन्नाज़े मैं गंगरे, अगर आते हुयो मैं नंगाई अधिका परिपक्का मा लुढ़ान्जा टाइपों में होता उसोदी, टोबाला तो कंट्रोल स्वास्थ्य दिमाने, किन्हाओं जाजाने तो कंलों से संयोजी, परिपक्का ता अधिका परिपक्का हु काउचा स्वेदी, तो अड़वा, लेमियो के में ये दी ता प्यादना ये पीहु मच्छा बुदी, तो ने ना प्यासमा मियो के में ये नांगे ये गोगा मटो मटी ये चेलाओ मामे सोवियत यूनियन कम्युनिस्ट पार्टी रूने अभियान ले रही थी तबोरा डे मातू हु युसा यादो लियोने ब्रेसियन क्वेलों दादी तूने यारे यकीन केजीबी रेशा ठाउले यहाँ इंट्रोबोट लादी तू ही बदमाशों में को मारे सोवियत यूनियन ही सीवाई सीमा गए हो प्याले तोंदे जापो असोपियो लादी तू कामे नाउ डे चेंबियो बिन प्याले ये गांव जंग पिलामी कोबा चोगो बहु कमरी जे स्वे� तो रा एंड्रोबो मा तसो मिशी के बा सिवाय बिभिन्न ब्यांले मु मसाने के मामे कोयलों दाखे दी एंड्रोबो इन्हें आरे वाईन लुहाऊजी चारण यंगो टलाया सोबिया यूनियन मा सने हाऊ मा योमुटनाई पिने यादी तू कोयलों द्वारा मा बिभिन्न ब्यांले मु लंसा पुएला रोडी तू ठाऊ मा लो अभी जेमा तो नसा लेजे म्या� क्लासनो पुणे ये ने पेरिस राइडा सिवाई पिपिं ब्यांले मुगो तभी आने लो दी सनोवे मस्वारा तें जाचे अटाई सिवाई अच्छे कने नंगे ये बोटा साऊंगो तभी आने ब्यांबो जोशा जिन पिदी त्यो बीरेगा नंगे ये गो मगाइंदे सिवाई का सादी त्यो ने रशा बदु आमियंदी सोदी गो मती नाइंदे ते जाती अच्छा गो सोया तीरों मात्रों डरे ले कबाब कुम्भने गांव जांचीरे पियन ले मैं नामूला जादो सेवा सिवाय से ने को सेवन जाया गांव में ती लाया रोटी प्यारे ठोसे लामा सावे तू ही पियन बा बहे डीने अड़वे अजूडारों मा तेरी दादा छाना लाया रोटी सेंसे तू दी सगाम या तू महोदी डाई सगाम नेला दुरोले महोबा मिमी मिमी सेवन जादो अचाऊ यागुबे मिमी कोरेंगा प्यान तंदे या पिने रोटी तो फिर तू ही बहेजी तंदे मा सगाने दूलो पिलाया दी तोड़ से तू ही अजूडा तंदे रेंगा तंदे या मेगों रेने पलाऊ सुने रोटी कुमा प्यान से आजीरो तुरो तंगे जेंट ताई मा खलेता दायु रेगा महा अंडिया जीत कोई अपहान सागु कहेंगे ची दलो पिके या असोबा मिंगवे मा मिया द मिया गोदा अम्मे हु योंजी के जादी कुमा वे लुलो का लुबो वारे मैं मियाँ डले थे महो बाला सो दिगो त्रिप यूमी रो दी तो ने मिया अचाम है मियाँ ने गो ब्यांले जीबो सही तन लागे दी आधी जी जी ठाउंगा लो ये अयेशन बोगा बिरा गो मैं भी अपने ले लाया तने इतने उसे या मिप्पे बादे तू ऐसे इंटरव्यू नहीं चाहिए जो नौ टा अली ने चाहे तो तने इतना खुशी बादे दी ये जाऊं रे गोरा नौ लिए ते मार बियो वालों में तू ये परमाणु नौ तने इतने को साथ में काउंटर भागे दी मा तू ठंगा लोलो चे मिप्पे दी तू ठंगा लोलो मौया को डेम बियां पिप मौया मा तू उले तू को ला दुए टाइपे खाया दी जावे तू जो भी यंगो नौ बाई से यों जीवे टने या दी उले को सेयों साउन या ये यंगों ने तो ये म्या जावा दी तू अगो ए मा मेरी गों से ने मनी मोए संजाऊं ठेरे सिलिया ने खेरे मेरी गों साउ ठंडो लागे दी
ထိုစဉ်ကမြန်ဒီကုန်းစိတ်မဖြစ်ရသေး။မြန်ဒီကုန်းစာအုပ်တပ်မှာစာအုပ်စုံတည်ဟုနာမည်ကြီးလာသည်။မြန်ဒီကုန်းညာစည်တွင်အကြင်ကြင်အထက်ထက်ပရင်ဘောကဗေဒစာအုပ်တွေကိုလိုက်ရှာသည်။မတွေ့။တို့ဖြင့်ဒီမိုကရေစီလူ့အခွင့်အရေးစသည်တို့နှင့်ပတ်သက်သောစာအုပ်တွေကိုဆက်ရှာသည်။တန်ယုံဘာသာပြန်ခန့်ညံ့ညံ့အပေါ်စားကွန်မြူနစ်စန့်ကျင်ရေးစာအုပ်အနည်းငယ်မှလွဲ၍ဖားမြတ်မတွေ့။လက
ာနှုတ်ဥစ္စာတွေသည်မော်စီတုံးလက်ရေးစင်တွေကိုကအတွဲလိုက်တွေ့ရသည်မြောက်ကိုရီးယားခေါင်းဆောင်ခင်ယီဆွန်းဤစာအုပ်တွေကဖော်ကျင်းတော်ခြင်းဝိတ္ထုဆိုရင်လဲတရုတ်နှင့်ရုရှားဝိတ္ထုသာအတွေ့များသည်မြန်မာစာပေတွင်အရင်းရှင်နိုင်ငံရေးစာပေနှင့်ဘောဂဗေဒအတော်ရှာမှန်းအခုမှပဲသဘောပေါက်ရတော့သည်နောက်ဆုံးတတိယအကြိမ်ဈေးတစ်ဖက်ပတ်ရတော့မှရှာရှာပါပါဘောဂဗေဒစာအုပ်နှုတ်ကိုတွေ့ရသည်Daniel R. Fastway, The Age of the Economy Sound, Leonid Asakir, Contemporary Economist of Yadi. Now, Sloma, let us see you here. I can't get me see Panay Lemmy TV, Chachin Weladi. Tonya Mabe, a team is I know where Ulego Sayon Sawin, The Age of the Economist Go Sapadi. Mantadla Bobo Babaramo, Bada Yet de Pui.စကလုံးတွေကအစခက်ခဲသလိုဖြစ်နေသည်သို့နေတိုင်းအင်္ဂလိပ်စာရေးအသားကလွယ်လွယ်လေးနဲ့ဆွဲဆောင်သွားရာတညာထင်းနဲ့တဝက်နီးပါးကုန်သွားသည်ဘောဂဗေဒသီအိုရီများကိုလည်းအထိုက်အသင့်စာဝါမိလိုက်သလိုရှိသည်နောက်တနေ့တွင်အစိုးရစာအုပ်ဆိုင်ကော်ပိုရေးရှင်း9သို့သွားဖြစ်သည်သူကပိုဆိုသည်ဘောဂဗေဒစာအုပ်ဆို၍တုံးမှမရှိအယောင်စရိတ်ကလေးမှကိုမေးမြန်းစုံစမ်းရသည်ဤကိုစာအုပ်တွေဘယ်နှမှာရှိသလဲခင်ဗျာကလေးမကတက်ကျန်းစာအုပ်တွေကိုထုတ်ပြရာသူစိတ်ပြက်လက်ပြက်ကြောခိုင်းလိုက်ရသည်။အော်ဒီတိုင်းပြည်မှာကဘောဂဗေဒနဲ့တက်ကျန်းမခွဲတက်ကြသေးပါလား။စာအုပ်စင်တွေကိုဟိုလျှောက်ဒီလျှောက်ကြည့်ရင်မှဆိုဗီယက်ယူနီယံမှထုတ်ဝေသောလက်ဝဲစာအုပ်တွေထားရာကြောင်းကလေးတို့ရောက်သွားသည်။ခိုင်းဆိုရင်တော့တခြားဘယ်စာအုပ်စင်မှမကြည့်။အဆိုပါကြောင်းလေးတို့သာလာမြဲဖြစ်ပြီးစာအုပ်တွေတပွေ့တပိုက်ဝယ်တတ်သည်။စာအုပ်ဈေးကလည်းချိုမချိုသေးအကြီးဆုံးစာအုပ်မှနှစ်ချက်ထက်မပိုသူရောက်တော့ဖုံးတက်နေသောစာအုပ်တွေကဝယ်မိသူကိုမျှော်နေသောင်ရှိသည်မြန်မာနိုင်ငံမှာဆိုရှယ်လစ်သမ္မတနိုင်ငံမှစာအုပ်များကိုဖတ်မိသူမရှိဖြစ်နေသည်ကိုတွေးပြီးတော့ပြောရသည်သည်သူလည်းဆိုရှယ်လစ်စာပေကိုကြောခိုင်းလိုက်ပြီးအင်္ဂလိပ်နှင့်အမေရိကန်ဝိတ္ထုများရှိရာစာအုပ်စင်ဘက်ဦးလှည့်လိုက်သည်အင်္ဂလိပ်စာရေးဆရာမဂျိမ်းအော့စတင်ကိုအတွဲလိုက်တွေ့ရာတောအုပ်ဝယ်လိုက်သည်ဖရိုင်အန်ဘရီဂျူဒစ်အမနဲ့နော်တန်ကအဘေးဂျိမ်းအော့စတင်ကိုသူတကားမှဖတ်ဘူးဒီမဟုတ်စကိုးရစုအင်္ဂလန်ကျေးလက်လူအဖွဲ့အစည်းအကြောင်းသိချင်ရင်ဂျိမ်းကိုဖတ်ဟုဆရာကျော်အောင်ကဆိုတော့ကြောင်းတခုတ်တရဝဲလိုက်ခြင်းဖြစ်သည်နောက်ပါဘတ်စ်ဤ The Time is Known နဲ့ဟန်ဆူရင်ဤ Cuts But One Shadow and Winter Left တို့ကိုဝဲလိုက်သည်ထိုစာရေးဆရာမနှစ်ယောက်လုံးကိုမူသူဖတ်ဘူးသည်ကြိုက်လဲကြိုက်သည်နောက်တနေ့တွင်သူတို့တူဝါဤမုံရွာပြန်ခဲ့ကြသည်အမေနှင့်တွေးလေးကဝမ်းသာအားရကြိုကြသည်သူတို့နှစ်ယောက်စလုံးမှာတိတိတတ်တာအိုစာသွားချပြီအထူးသဖြင့်အမေနှစ်ခါတိတိလေးဖြတ်ထား၍လမ်းမင်ကောင်းကောင်းမလျှောက်နိုင်တော့ဘာလိုလိုနဲ့သူ့အသက်ပင်30ကျော်ခဲ့ပြီကောအမေက80ကျော်ဦးလေးက80နီးပါတွေးလေးက60ကျော်အားလုံးကြီးကုန်ကြချပြီတကြီးရဲ့ဦးတော်ရောက်နဲ့သူ့ဘဝရက်တည်ရေးအတွက်တခုခုလုံးမှဖြစ်တော်မီသူပါလို့ရမီနီသူလုတ်တက်တာနှစ်ခုပဲရှိသည်တခုကစာတင်တာနောက်တခုကကြက်မွေးတာစာတင်တာကအရင်ကလိုအပျော်သဘောလုံးလို့မဖြစ်စီးပွားရေးလုပ်ငန်းတခုအနေနဲ့လုပ်ရမီတို့အတွက်အဆောက်အုံလိုသည်ပြိဘောကလိုသည်သူတွင်ရင်းနှီးစရာငွေမရှိအကိုအမရိစီလည်းအကူအညီမတောင်းရှင်ကြက်မွေးဖို့ကလည်းရင်းနှီးလိုသည်အရင်ကလိုတငယ်ချင်းတန်းရွှေစီမှအကူအညီတောင်းလို့လည်းမဖြစ်တော့မုံရဒေသကောလိပ်မှာယခုဆိုရင်ဥပစာကောလိပ်ဖြစ်သွားချေပြီတန်းရွှေတို့မွေးမြူရေးဌာနလည်းမရှိတော့တို့ဖြင့်သူ၏ထောင်ထဲတုန်းကဒုတိယတန်းလိပ်တန်းဖြစ်သည်ရက်တီရေးအတွက်စီးပွားရေးတစ်ခုခုလုပ်ရေးကိုအခြေအနေအရဆိုင်းငံ့ထားလိုက်ရသည်ဒီလိုနဲ့ဘဲမှမထွက်ဖြစ်ပဲစာအုပ်တွေသာတော့ပြီးတော့ဖတ်နေဖြစ်သည်အထူးသဖြင့်ဘောဂဗေဒစာအုပ်တွေယခုဆိုရင်ဘောဂဗေဒကသူ့ကိုဖန်ဆားသွားချေပြီခန့်လေဒီမှာသူဆွဲလန်းသောဘောဂဗေဒစာအုပ်တွေကရွှေထက်ရှားနေခြင်းပဲ
孟亚西沙欧山里个来年下不亚孟苏山以博嘎比达嘎吉卡为个亚地博嘎比达比亚亚个而且干嘛萨先表他亚都要转到东文里地但是都要是沙欧德达好那个没闹下不亚都要记住蚂蚁这个多人等开亚到江东沙欧德古大队地那边是博嘎比达比亚先Paul Samuel 生意 Economics An Introduction Analysis 多少以少嘛常规养阿在西库那个周围的雷景庙保内沙漠撇地江东沙漠撇地年纪格劳女也照办女都嘛没那票的呀地看着地嘛博嘎比达比亚内眼里专门的没水也帮那个阿西一个人比多的眼睛就有许多嘞都都嘛说些嘞博嘎比达内的理解地阿言先博嘎比达过没地多片得过着这一年呀都嘛拿来啊没来就是要判的呀地拿来的钱没来的钱片跑上没有的生意少有几笔多呀都嘛拍摄而已别多片地蒙元人是多少三年的男的比博嘎比达少对嘛下巴喇叭比那时候门的林家这个等下一多一步谁过来的这个是阿美国分表了阿美国面那么高都没拿过这些钱没有人为了的。大变成喇嘛吧喏。喇嘛吧我没要嘞。阿美国都来过真正受他的。这多年没了。都没得来出看你的屋里个都过多多干嘛的。没变喇嘛吧喏。谁家吧真的变喇嘛吧。这看看嘞没得来说比出多开呀。瞧那叫可能那叫家嘛。一边要着应该都过没用钱喏。对面的每年屋里一转谁没刚撇的多片门的人都在家被一撇的。寒假前哦门的人家这人学没有少三人都落进到少人这种面面下来的。叫 Solye, Ideas of the Great Economist 呢 Robert L. Hebrona 呢 The Worldly Philosopher 撇的。叫 Solye 少嘛 The Age of Economist 呢而且一他的路西的。拍下了不愿爱用晒下的路不一类理念的。The Worldly Philosopher 嘎博嘎比达比亚是名义地有人名古的嘛嘎都都以博瓦瑞古吧地困下来的。学没有少塞马们脑袋江东博嘎比达少脑古嘞下来的的。都某样变要着阿没有屋里把玩的爱呀骗的家的。阿没说哩都过面试要嘛不要么看哦。都啥不然都可能被不来个来谈车准没没几天啊。都没拿过冰冰机纪念了的。都告诉下路压着的面博嘎比达少这个的这个这个判你撇着的。白马来没出撇着。表面的表的都嘛来着啊不是啊等一下帮等所以嘞某样人后地不地没洗了吧。苦老鼠阿龙是要为骗你老鼻哎那你把人来嫁老鼻。够米大叔够阿龙改念不外一定言些都叫你老鼻鼻。比如都过来啊来白马没出钱不都你妈没对钱哦。朝内人眼开别开的面少瑞库马为周家判的压力。都马拍下博嘎比达少瑞嘎来一点。一少瑞嘎拿来铺就在压力带啊他一点的包包的路路是多少嘞来这个马恰恰恰摔到底。马赛人奥嘎扎嘎谁叫我们这边博嘎比达有改变对高嘛但是因博嘎的苗的米撇钱撇多嘛。博嘎比达少瑞呢那边路也嘛别没要来找到爱博阿哥乱里没变的。没得那个没嘛那么穿不娘别娘别别来把你穿了。屋里个表了么个表了嘛娘里不准爱拿着外两小撇的。对嘛谁叔叔给我穿某样嘛门的里头多的其他两个叫来着免问个龙王表多的。带着爱情路里也管面嘛其他两个也能不准见的。其他两个叫个人得意用的用的千万就洗得了洗得了。托第一些人啊都一张一张洗了的。内文清人每年对比你的教嘎张南京人挖水都找面。挖走挖港一胖胖清要脸了一年压着外嘛洗着外公主外骗你的的。这种爱干了公某人深深满牛的第二千几月洗的。这种等爱情的带阿叔把第二千面洗多比沙拍家孙瑞家的个骗看来的也没的。Come on, Lee, so Lee, so Trini, do. Come on, Lee, ga,
မြတ်ရတော်တဲ့နေရာတွင်ကျွေလင့်သွားခဲ့လေပြီ။စောလင်းလေငငယ်ရွယ်နှင့်ဘုရားကိုကြောခိုင်းသွားခဲ့သည်။ပြီးတော့ဇော်ထွေးသူထောင်မှလွတ်ခါစားကပင်ဥလေးပြုတ်ပြ၍ဇော်ထွေးအကြောင်းသိရသည်။ကြောက်စိမ့်တွင်တဲ့နေရာတွင်ငှက်ဖျားနှင့်ကွယ်လွန်သွားပြီဆိုသည့်တည်။သွားနေကြပြီဖြစ်သောငငယ်ချင်းတွေကိုလှက်ခနဲတတိယဖြစ်သည်။ဟိုယခင်တရက်ချံနေရာတွေကိုကြည့်လိုက်တော့တရက်ပင်ဆို၍ကြံကောင်းကြံရတပင်နှစ်ပင်မျှသာကျတော်သည်။ယခင်တရက်ချံနေရာတွင်ယခုအခါဈေးကြံတွေဖြစ်ကုန်သည်ဈေးသီးကဈေးကောင်းရသည်ဆိုသကိုတရုတ်ပြည်ကတရက်သီးမဝယ်ဈေးသီးဝယ်နေသည်ဟုကြားသည်မြမဈေးွက်ကိုတင့်ခေတရုတ်ပြည်ကလမ်းညွန်ပေးနေသည်ကောနှွေဦးပေါက်ရသည်မို့ဈေးပင်တွေမှာဖုံအလိမ့်လိမ့်ကတ်နေရာစီးစာနေတွင်ညိုဝါအသွေးပြေးနေသည်ရှောင်းရင်ရှောင်းရင်မှရွှေဝါရောင်ရေတွင်ကြီးနာသို့ရောက်လာသည်ရွှေဝါရောင်ရေတွင်ဆိုသည်မှာပြည်တော်သားခေတ်၏လက်ကျန်ပစ္စည်းတစ်ခုဖြစ်သည်ရွှေဝါရောင်နှင့်ခစ်ပြိုင်စံပြကွက်တဲ့ဆိုတာလည်းရှိသေးသည်စံပြကွက်တဲ့မုံရွာဆင်ချေဘုံရက်ွက်များရေရရှိရဲ့အတွက်ရွှေဝါရောင်ရေတွင်းကြီးကတာဝန်ယူပေးသည်ဟုလူကြီးသူမတွေပြောတန်ကြဖို့သည်ပြည်တော်သားစီမံကိန်း၏ကြံကောင်းကြံရလက်ရများဖြစ်ပါလိမ့်မည်ရွှေဝါရောင်ရေတွင်းကြီးဘေးတွင်ရေခတ်နေသောမိန်းမငယ်လေးများကိုတွေ့ရသည်ရွှေဝါရောင်၏မြောက်ဘက်စုစုကိုကြည့်လိုက်တော့ထမ်းမင်အုပ်ကြားမှထိုးထွက်နေသောပြက်တံများနှင့်စေဒီလေးတစုကိုတွေ့ရသည်ထိုနေရာတဝ၏ OA စစ်ဟုဆိုနိုင်လောက်သောအမေကြီးဖျားဖြစ်ပါသည်ဤနေရာမှာလဲသူတို့တငယ်ချင်းတသက်၏စာဖတ်ဝိုင်းကျင်းပါရာနေရာတစ်ခုပင်ဖြစ်သည်လှိုက်ခနဲသတိရလာသောတငယ်ချင်းတွေကိုဇွတ်ဖြဲ၍မျက်စိအမြင်ကိုအရှိစူးစူးသို့အာယုံလွှဲလိုက်သည်ရွှေဝါရောင်ရေတွင်း၏အရှိထိတ်မှလက်ပံမင်းအိုကြီးကမျက်စိထဲဝင်လာသည်လက်ပံမင်းအိုကြီးမှာအိုမင်းတွင်ဆုံရောက်နေပါပြီအပွင့်ဆိုဝေလာဝေးအရွက်ပင်မရှိတော့ရိုးတံကြိုးကျဲနှင့်ဂိုင်းကြောက်ကြီးအဖြစ်သောငုံငုံငိုင်ငိုင်ကျဲသည်သူလက်ပံပင်ကြီးအောက်သို့ရောက်သွားသည်ဤလက်ပံပင်ကြီးတက်တန်းမြင့်မြရှိပြီကိုသူမသိပယ်စီလုံးဘက်ကိုကြည့်၍ခံမှန်းကြည့်ရာဒီနားတော့ဝိုက်တက်ပင်အလုံးထက်တော့အသက်ကြီးလိမ့်မည်ထင်သည်သူတို့ငယ်ငယ်ကိုးနှန်းဆယ်နှန်းကျောင်းသားလောက်ကဤလက်ပံပင်ကြီးအောက်တွင်လက်ပံပင်တွေအလူရက်ကောက်ခဲ့ကြသည်ကိုအမတ်ရမိသည်နှွေဦးပေါက်ပြီဆိုသည်နှင့်လက်ပံရွံ့နူတဲလေးများနှင့်လက်ပံဖူးတွေအစီအည်မြင်ကြရသည်ခလေးတွေကလက်ပံဖူးတွေကိုကြည့်ရင်းအာရပါရဩကြသည်လက်ပံဖူးချိန်ခွေးယူချိန်လက်ပံလဲပွင့်ခွေးလဲလွင်သူလက်ပံမင်းကြီးကိုကြောမိပြီးထိုင်ချလိုက်သည်မျက်စိအစုံကိုမှိတ်ပြီးလက်ပံမင်းကြီးတီးတိုးစကားတံကိုနားဆွင့်နေမိသည်နှွေဦးပျော်ရွှင်မှုပြီးတော့တက်ကြွလန်းဆန်းတဲ့စိတ်နှွေဦးနဲ့အတူရောက်လာတတ်တဲ့ဒီဟုတ်ရောင်မှုတွေကမျောလင်းနေတော့လားတငယ်အေးလေနှွေဦးရောက်ပြီဆိုတိုင်းကလေးတွေကပြောကြတယ်ကျောင်းတွေပြိပီကိုလူငယ်တွေကရဲ့နှုတွေကိုကြည်ပြီးတက်ကြွလန်းဆန်းလာကြတယ်ဒါကိုသူတို့ကယုံကြည်ချက်တဲ့ငါအတွက်တော့ဒါမျိုးတွေကြုံဖူးပေါင်းများပါပြီမင်းအသက်ထက်တော့ဆယ်ဆအဆ20ကြီးလေအောင်မယ်တကယ်တော့ဒါတွေဟာဖြစ်ချင်းပြက်ချင်းဆိုတဲ့ပဝတိတရားတွေပါဇာတိတရားမှမဟုတ်ပေပဲတကယ်ဇာတိမှာနှွေဦးဆိုတာလည်းမရှိပျော်ရွှင်မှုဆိုတာလည်းမရှိယုံကြည်ချက်ဆိုတာလည်းမရှိမရှိတာကိုအရှိထင်နေတဲ့လိမ့်လေလေပြားမှုပဲရှိတယ်သူထိုင်ရမှလူလဲထားလိုက်သည်လက်ပံမင်းကြီးကိုကြည့်လိုက်တော့အောက်တိုးတိုးမှုန်တေတေရှုတီတီနဲ့သူ့ကိုငုံကြည့်နေသည်ဟိုးဝေကြောက်ကတောင်တန်းကိုကြည့်လိုက်တော့ပြပြတတပင်မမြင်ရတော့ညအိတ်ထဲတွင်တိုးဝင်ပြောက်ွယ်ပြီးတော့မီသူလာရလန်းတို့ပြန်လှည့်လိုက်သည်ချင်းတွင်မြည်အနောက်ဘက်လက်ပံတောင်ဆွေတွင်နေကွယ်ပြီးတော့မီ